Hello အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီခုနေ့လည်ခင်ပေါ့နော် August 2ရက်နေ့နေ့လည်ခင်မှာကြည့်ရမယ့်ဗီဒီယိုလေးကတော့ဆရာကိုရှယ်လေးလိုက်လင့်သွားတဲ့အထဲမှာမင်းအောင်လိုင်ကိုဒဲ့ဆော်ထားတဲ့ဗီဒီယိုဖိုင်လေးရဲ့နောက်မှာပေါ့နော်ဒီအဘဘမင်းအောင်လိုင်က6လတတန်းတစ်ခါတိုးတိုင်းမှာပေါ့နော်သူ့ရဲ့ level ကိုကျုံကင်းတည့်ရချင်းစွတ်နေတာပါဆိုပြီးမှပြောထားတယ် Warm up ပူတူရဲ့ဗီဒီယိုဖိုင်ကိုကြည့်ရမှာဖြစ်ပါတယ်နော်ပထမအဦးဆုံးကျွန်တော်တို့မိုးမီမြို့စိုးအောင်သွားပြီးတော့တော်လိုင်းတက်ဖွဲ့တွေကိုပြည်သူတွေကဘယ်လိုတောင်းတောင်းပြပြကြိုဆိုလဲဆိုတော့တင်ဆက်ထားတဲ့ခေတ်တက်ကဗီဒီယိုလေးကိုတစ်ချက်လောက်ရင်သွားကြည့်လောက်နော်ဖတ်မှာတော့ရှမ်းပြည်နယ်မြောက်ပိုင်းကမိုးမီမြို့ကိုတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်မြို့တွေကိုဝင်းရောက်လာတဲ့တော်လိုင်းရေးတက်တွေကိုပြည်သူတွေကတောင်းတောင်းပြပြကြိုဆိုခဲ့ကြတယ်လို့သိရပါတယ်အဲ့ဒီမိုးမီမြို့ထဲမှာရှိတဲ့အကြပ်ဖက်စစ်ကောင်စီရဲ့တက်ဆက်ကိုတန်တမတော်တရနယ်လေးဥဆောင်တဲ့မဟာမိတ်ပူးပေါင်းတက်တွေကတိုက်ခိုက်သိမ်းပိုက်လာရင်းနေပဲဇော်လလ31ရက်နေ့မှာတော့စကောင်စီတက်စကန်အားလုံးကိုတင်ပိုက်လိုက်ပြီးမိုးမိတ်မြုပ်ကိုပါအပိတ်သက်တင်ပိုက်ရရှိသွားပြီဖြစ်တယ်လို့ TNL ကနေတရားဝင်ထုတ်ပြန်ထားပါတယ်။အဲ့ဒီမိုးမိတ်မြုပ်တင်တိုက်ပွဲအတွင်းစကောင်စီတက်စကန်တွေကနေလက်နက်ပေါင်း600ကျော်နဲ့ KN တွေကိုလည်းတစ်တာလိုက်ရရှိထားတဲ့အကြောင်းပါ။ TNL ကနေဓပုံတွေနဲ့တကွထုတ်ပြန်ထားပါသေးတယ်။အဲ့ဒီလိုမိုးမိတ်မြုပ်ကိုတင်ပိုက်ပြီးတဲ့နောက်မြို့ထဲကိုဝင်ရောက်လာတဲ့တော်လန်ရေးရဲဘော်တွေကိုပြည်သူတွေကပေါင်းပေါင်းဖြတ်ဖြတ်ကြိုဆိုခဲ့ကြတယ်လို့လည်းသိရပါတယ်ခင်ဗျာ။โอเคဘလောက်ဝါသားစရာကောင်းတယ်เนาะပြည်သူတွေကတော့လုံးဝပဲเนาะအားကိုးရတယ်เนาะဒီမှာအမောပြေတနခါးတွေလင်းပြေးတယ်เนาะပန်းချင်းပန်းကုန်းနေနဲ့ကြာမှာတပြေပန်းနေနဲ့နဲတာမဟုတ်เนาะရန်ဝါသားစရာကောင်းပါเนาะဒီလိုမျိုးမြင်ကွင်းကိုမြို့တိုင်းမှာမြင်ချင်ပါလေဗျာဟုတ်ကဲ့ကျွန်တော်နောက်ထပ်ပါเนาะမင်းအွန်လိုင်းကိုပတ်ပတ်ဆက်ဆက်ကိုကင်တုတ်ပြီးပြောထားတယ်ဗောเนาะဒီဘူရှယ်လေးဗီဒီယိုတစ်ချက်လောက်သွားပြီးမှကြည့်လောက်เนาะကမွေးထားတဲ့မီဒီယာတွေကအေးအေးကအာစာနဲ့ပေါင်းနေဗာနဲ့ပေါင်းနေအခုအာစာခေါင်းဆောင်အရှိတ်ဦးလာစကားပေါက်စကားပေါက်တောင်မှာတော်တော်ပေါက်တာနော်မုံတော်မှာဖြစ်တဲ့တိုက်ပွဲမှာမြန်မာစစ်ခေါင်းဆောင်မွေးပြီးတော့လာစာပေးယူနီဖောင်းပေးလက်နက်ပေးထားတဲ့မွတ်စလင်432ဦးအလောင်းကိုမင်းအောင်လိုက်မင်းမိလာရှုပ်ပေးပါကဲ432မင်းကြိုးပေးပါတို့ဘာသာရေးအရာသေးကုန်ပြီသေးကုန်ပြီနော်မင်းတို့ကလေဟိုဘာကောင်လဲမင်းကလူတွေပြောပြောနေငါနာမည်မိနေအကောင်ခွေးလေးကြဘူးလောက်ရှိတာကွာနာမည်သုံးလို့ဘာကြော်မျိုးဘာလဲမသိဘူးဟာခအီးရအာဆာနဲ့ဘလူဖြစ်တယ်ဘသူနဲ့ဘလူဖြစ်တယ်ပေါ့ကွာအခုတမရာ432လောက်မောင်တော်မှာနော်ငါမသေးကြရင်မပြောဘူးနော်432လောက်နဲ့နော်မင်းတို့တတ်ထားတဲ့လက်နက်တွေမင်းတို့စစ်တပ်ကပေးထားတဲ့လက်နက်တွေပါရတာနော်ဟုတ်ပြီနော်မင်းတို့စစ်တပ်ကပေးထားတဲ့စစ်မှုတန်းကပ်ပါအိတ်ထဲမှာထည့်ထားတဲ့ကောင်နေကဲရှင်ရောနော်ရဲ့ခေါင်းဆောင်မတာပေါ်ပါပြီသိပါပြီအဲ့ဒီကောင်ဘယ်ရလဲပါကစ္စတန်လေဖောက်ခွဲရေးအစ်ပတ်လေကဲမင်းအောင်လိုက်မင်းထွက်ပြောလိုက်ကွာအဲ့ဒီကောင်ဘယ်မှာမွေးတယ်ဘယ်မှာကြီးတယ်နော်နောက်ဆုံးကွာဘင်္ဂလားဒေ့အစိုးရပါပါတယ်ကွာဒီကိစ္စတွေလို့ကဲနော်ငါအကုန်သိတယ်ဟုတ်ပြီလားအော်အမျိုးချစ်ပြီးအမြင့်ချိုးခဲ့တဲ့ကောင်ငါဆဲလိုက်ရင်တော့လေငါ့ကိုရိုင်းနေပြောကြအောင်မယ်ကဲခွေးမသားကဲရှင်ရောမင်းတို့ကြိုက်ပြီ TikTok တို့ဘာတို့မှာရီးလိုက်အောင်ကွာခွေးမသားဟမ်ခွေးစားထုတ်တည်ခင်းသွားပြီရလားဟမ်ခွေးတခိုးတွေအောက်တန်းစားတွေတတိုင်းပြည်လုံးမင်းစစ်သားတွေတည်နေတယ်ကွာမင်းသားကတမဟွေမဆိုင်900ကိုပြိုင်ဘက်မရှိတူတဲ့လေးလံအောင်နေတဲ့နော်ဟာလာချားလို့မကောင်းနော်မင်းကလည်းကွာငါတိတ်မပြောချင်ပါဘူးဂရိအင်ပါယာကြီးကျဆုံးသွားတာလीအသေးချာဖတ်လိုက်အောင်နော်fall of the room ဆိုပါလို့ဖတ်ကြည့်လိုက်အောင်အာလုံးဟာအဂရိတရားနဲ့ကြဆုံးသွားတာခွေးမသားရဲ့ဟမ်တိုင်းပြည်တစ်ခုလုံးရဲ့
လူမျိုးအလုံးရဲ့ဂုံတိတ်ခါနော်အဲ့ဒီလူမျိုးအလုံးရဲ့ကိုကျင့်တရားနဲ့နော်လူသားအရင်းမြစ်အလုံးကြဆုံးသွားအောင်လုပ်တာအဂရိတရားခွင်းမသားမင်းအောင်လိုက်ခွင်းမသားအစင်းလောက်ရှိတာကွာ ABCD တော့ကောင်းကောင်းမတတ်ဘူးကွာအဲ့ဒါကိုအနော်ဒါမင်းဝင်စားတယ်တဲ့ငါနဲ့နော်ဘဲလူဆောက်ယူနေနဲ့ဗမာပြည်ကိုတီဆောက်နေကြမှန်းမသိတာကဲနော်ပြောလဲပြောစီစရာနော်ဆရာကိုရှင်းပြောရင်လည်းပြောစီစရာဘေးအောင်စစ်ကြောင်းနေနော်ဗာအမောင်စရာစစ်ကြောင်းနေဗာလည်းပေးလိုက်ရင်တော့တကက်မြန်မာပြည်ရဲ့ဒိတ်ဒိတ်ကျဲပေါ့နော်တကက်စစ်ဘရင်ရဲ့နာမည်ပြီးရင်စစ်ရှုံးတော့လည်းအဲ့ဒီနာမည်နေအေးစစ်ကြောင်းနေယူရနော်မနေ့ကမလို့လာရှုကိုပို့တဲ့လူတွေရောငါတင်ခဲ့တယ်လေအကုန်လုံးမตาတွေပေါ့မိဓာဖြစ်ရသလားလူလူချင်းတက်ပြီးတော့အဖြစ်ရှာနေတဲ့ခွေးမသားဟုတ်လားမင်းအောင်လိုက်ငါမင်းနဲ့တွေ့ပါလိမ့်မယ်ငါသတင်းတောင်းတော့ငါကင်မရာနဲ့မင်းစောက်ခွက်နဲ့ဟတ်သွားအောင်ရိုက်ပြတပွဲပွဲအစည်းအဝေးတစ်ခုမှာတော့မင်းကောင်းကောင်းတွေ့လိမ့်မယ်ခွေးမသားဟုတ်ပြီလားငါတိုင်းပြည်သူပြည်သားတွေအယံရိုးရှင်းတယ်အယံစင်ပယ်ဖြစ်တယ်အယံစေတနာကောင်းကြတယ်ဟမ်မင်းလို့ခွေးမသားနဲ့လော်ဘီတွေပေါင်းပြီးလှော်တာခွေးမသားငါပြောပြီနော်ဟေ့ကောင်မင်းကြိုက်တဲ့လော်ဘီမွေးလိုက်ခွေးမသားရဲ့ခွေးရမွေးခွေးပဲဖြစ်တယ်ကွာရှင်းနေနော်ဟုတ်ပြီလားမတ်တဖက်ကွာမင်းတို့ထိုးလိုက်ကွာငါကြည့်နေအခုမင်းတို့မွေးတဲ့မွတ်စလင်ခေါင်းဆောင်ဖောက်ခွဲရေးပါကစ္စတန်နိုင်ငံသားကြီးစကားပေါက်လို့ပေါက်သွားတယ်ဗျာကဲမင်းအဲ့ပဲကြံတော့ရှိတ်ဟာစီနာဘာလို့အမှန်မသိဘူးဖြစ်နေ။ Okay နောက်တစ်ခွက်ထပ်ရွှေ့ပြမယ်။ What the fuck ရမယ်ကွာ။ဘင်္ဂလားဒေ့ရှ်ပါ။မင်းကြည့်လိုက်။မင်းတို့မတရားကြဘူးကွာ။မင်းတို့တိုင်းပြည်ပေါ်လဲမယိုသားဘူး။တိုင်းရင်းသားလူမျိုးဘောင်းစုံပေါ်လဲမယိုသားဘူး။ဟမ်မင်းတို့အဲ့ဒီလိုမယိုသားပဲနဲ့ဟာဟိုရာတူးတက်နေပြီဒီကအမတ်တာအာငါဆဲမိတော့မယ်ကွာငါစည်စနာကောင်းကောင်းနဲ့ပြောနေတာကဲဥကိုရှင်လေးဆဲတာဆဲပါနော်မတူတော့ရှိမှလည်းဆဲပြီဆိုတော့တက်တာဆဲလိုက်တော့ဆောက်ယူတာမှုတစ်ခုမှမရှိဘူးစိမ့်စိမ့်လက်ထက်ရောဒေါ်အောင်ဆန်းစုကြည်လက်ထက်ရောအခုမင်းကယူထားတဲ့လက်ထက်ရောမင်းရဲ့ပြဿနာကိုပြည်သူအများအားလုံးသိအောင်နောက်ဆုံးပြောလိုက်ပါမယ်ရုံးတက်တာယူနီဖောင်းနှစ်စုံနဲ့တက်ရပါတယ်တဲ့မနေ့ဝန်ကြီးဌာနတွေကို briefing ပေးဖို့အတွက်ဒုယာယီဒုသမ္မတအနေနဲ့တိုက်ပုံနဲ့ပဆိုးနော်ဟိုဝတ်ပြီးတော့ briefing ပေးရပါတယ်တဲ့နေခင်းမှာစစ်ဘက်ဆိုင်ရာဌာနနဲ့တခါပြောဆိုဖို့အတွက်နောက်ထပ်စစ်ယူနီဖောင်းကြီးပြန်လဲရပါတယ်တဲ့ဒီနေ့ကိုယူနီဖောင်းနှစ်စုံနဲ့တက်နေရတာခွေးမသားမင်းအောင်လှိုင်ဆိုတာကိုတနိုင်ကံလုံးသိအောင်ပြောလိုက်မယ်နော်မနဲ့ယုံတဲ့ရအရက်ဝတ်နေတဲ့နော်နေကစစ်ဘက်ဆိုင်ရာနဲ့တွေ့စစ်ယူနီဖောင်းပြန်ဝတ်ပြီးတော့ဒီကောင်ခေါက်သွားပြီလို့ခေါက်နေပြီလို့နော်ပြချာနော်ကောင်းလားကိုရှေ့ရမလားအေးဒီမှာငါအိမ်ဟိုဘက်လမ်းဟိုဘက်မှာဖုန်ကြီးကြောင်နော်ငါအမှန်တိုင်းပြောတာမင်းတို့ယူကြောင်မူကြောင်ဇက်ထုတ်တွေလာမခင်းနဲ့နော်ဆိုတော့ငါအဲ့ဒါလည်းမရှိဘူးငါဘသူတားပြူတမီးပြူမှလည်းငါမစော်ကားဘူးဟုတ်ပြီလားနော်ကြားဖြန့်ခေါင်းဆောင်ခွေးတစ်ခိုးအားလုံးရဲ့ခေါင်းဆောင်တိုင်းပြည်ကိုဘာသာဆုံးစောက်မေးပွဲကြခဲ့တဲ့ခေါင်းဆောင်
စီးပွားရေးလူမှုရေးယဉ်ကျေးမှုနိုင်ငံတကာဆက်ဆံရေးကုန်ထုတ်လုပ်ရေးလမ်းပန်းဆက်သွယ်ရေးလုံခြုံရေးတရားစီရင်ရေးပညာရေးကျန်းမာရေးအကုန်လုံးစောင့်မေးပွဲကြတဲ့ကောင်အဲ့ဒါကိုအနော်ယထာမင်းဝင်စားတာတဲ့ကဲဘောမာရီရေးဆက်တာမလိုက်ငါတမတော့အခုပွဲကတော့စောက်ရမ်းလှတယ်ပါကစ္စတန်နိုင်ငံကနေပြီးတော့လာပြီးတော့အာစာလုပ်တဲ့ကောင်မတ်တာဖတ်သွားပြီဆိုတာဟုတ်เนาะမင်းအောင်လှိုင်ပေးထားတဲ့လက်နဲ့ရိတ်ခါလာစာဒီနဲ့မတ်တာဖတ်သွားပါတယ်ဆိုတာကိုသိအောင်ပြောလိုက်ပြီဗျာကဲတဲ့ဒင်းကမမှန်ရင်ဘတော်မှမပြောဘူးเนาะအဲ့ဒီ front line တွေမှာကိုရှယ်လေးကိုဓာတ်လိုက်တရင်ပို့နေတာတွေရှိတယ်ဟုတ်ပြီလားကျွန်တော်မရိုင်းဘူးဗျာကျွန်တော်ချစ်တယ်ကျွန်တော်လိန်တာမကြိုက်ဘူးခိုးတာမကြိုက်ဘူးသူတပါးသူတို့ပေါ်မှာကောင်းပုံဖြတ်အမျက်ထုတ်ပြီးအကျင့်ရုပ်တာမကြိုက်ဘူးကျွန်တော်တိုင်းပြည်ကိုကျွန်တော်မှန်မှန်ကန်ကန်တိဆောက်ချင်တယ်လူတိုင်းဟာအဲ့ဒီတိုင်းပြည်ပေါ်မှာရှိနေတဲ့လူသားအရင်းမြစ်နဲ့ရတဲ့ရထိုက်တဲ့အခွင့်ရေးရရမဲ့တိုင်းပြည်မျိုးဖြစ်စေချင်တယ်ဗျခင်များတို့ဒီမိုကရေစီတွေဆိုရှယ်လစ်တွေကွန်မြူနစ်တွေလာပြောမနေနဲ့အရေးဖြော်ပလိုက်နေဟုတ်ပြီလားအလုံးချစ်တယ်ဗျာကဲဒါတော့ကိုရှယ်လေးရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ဒီဘင်္ဂလားဒေ့ရှ်ကဒုက္ခသည်ရောက်2000လောက်ကိုဒီစစ်ကောင်စီကစစ်တပ်ထဲကိုနော်တပတ်လောက်တင်နန်းပေးပြီးလက်နဲ့တက်ဆင်ပေးပြီးတော့စစ်တိုက်ခိုင်းနေဆိုတဲ့သတင်းတွေလည်းထွက်ပေါ်နေတဲ့အပြင်ခုဆိုရင်432ယောက်ကဒီရှော့သွားပြီးတော့ဗောနော်မตาဖြစ်ပြီးတော့ဒီကားတွေနဲ့ဗောနော်လူချေတိတ်တဲ့အချိန်မှာတဲပြီးတော့ဒီအလောင်းတွေတဲသွားတယ်ဆိုတဲ့သတင်းတွေလည်းပြန့်နေတယ်ဗောနော်အဲ့တော့ဒီဥစ္စာတော့တေချာတော့ရှိပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ဗောနော်အပမေးအောင်လိုင်းကကာလုံးတက်တန်းကို6လတက်တန်းတိုးတာ6လတစ်ချိန်တိုးတိုင်းမှာကျိုးကွင်းတကွင်းစွတ်တယ်လို့ပေါ့နော်မူလီနဲ့ရစ်ပြီးမှကိုယ့်ကိုတေချောင်းကြံနေပါတယ်ဆိုတဲ့အကြောင်းကိုပြောထားတဲ့ဘောမပုတ္တရဲ့ဗီဒီယိုကိုတော့ကြည့်လာအောင်နော်အာနာထိန်နေဖြစ်စေအာနာသိမ့်နေဖြစ်စေကျွန်တော်တို့ကချေဦးရအာနာထိန်လာပါဆိုတဲ့ဇကားတာကတာမတနည်းဒုတိယတနည်းနှစ်နှစ်အတွင်းမှာသားလေးနိုင်ငံတော်ကိုချေဦးရအာနာထိန်ချင်းဆိုရဲ့အတိုင်းတော်တစ်ခုအားလူတို့ရင်ထဲမှာလက်ခံနိုင်ကြဖြစ်ပြီးတော့နှစ်နှစ်ကလေးသုံးနှစ်ကျော်ပြီးလေးနှစ်ကျော်ချင်းချင်းဝင်ရောက်လာတဲ့အခါပါအဲ့ဒီချေဦးအရဆိုတဲ့စကားလုံးကကို့လေဘင်းကိုကျိုးပြန်စွန့်နေတော့ဖြစ်မနေဘူးလားဆိုတဲ့အကြောင်းဖြစ်ပါတယ်ချေဦးအရဆိုပြီး6လတတန်းလိုတယ်တစ်ချိန်နှစ်ချိန်သုံးချိန်လေးချိန်၅ချိန်အခုဆိုရင်6ချိန်ဖြစ်လာပြီဒါဆိုလို့ရှိရင်ကိုယာယီတမရတာဝန်ကိုလှည့်ပြောင်းယူလိုက်တာကိုချေဦးနဲ့မြည်ရလာဆိုရင်မေးခွန်းထုတ်ရတယ်ပြန်ပါတယ်ချင်းချင်းတော်မှလို့ဖြစ်ကုန်ပြီနော်ဖြစ်လာတယ်တစ်ချိန်လုံးချေဦးလို့ပြောနေချင်းသည်ကြာလာတာနဲ့အညာအချိန်တွေကလည်းကြာလာတယ်တိုင်းမျိုးနဲ့ဒီနေရာမအုပ်ချုပ်နိုင်ဘူးဆိုလို့ရှိရင်အဲ့ဒီတမရကဖတိပေါ်ချိန်ကောင်းသူတွေကနိုင်ငံတော်အာဏာကိုထိန်းသိမ်းရတယ်ဆိုတာကိုလေဘင်းကိုကျိုးကွင်းစွတ်တော်ဖြစ်နေတယ်ဖြစ်နေပါတယ်နောက်ခုကမနေ့ကကျိုးကွင်းတကယ်စွတ်နေတာအဲဒီတမရကကွယ်ကြီးဦးစီးစုပ်ပေါ့နော်အဲတမရကကွယ်ကြီးဦးစီးစုပ်ရဲ့ရှိမှာယာယီတမရတောင်းလို့ဆိုပြီးတော့အဲ तू ကတမရရာတို့ကိုယူလာမှုပဲနဲ့အဲတောင်းယူရဲဆိုတဲ့အနေထားတစ်ခုပေးရတယ်ဒီပေါ်မှာကျမတို့ကသူ့ဟာသူဝင်းကြီးချုပ်ပဲလုံလို့တမရပဲလုံလို့တမရရာထပ်မှာတက်ပြီးတော့အတိုင်းမခံမဲ့လုံလို့ကျမတို့စိတ်ဝင်စားပါဘူးကျမတို့ဒီလူကချစ်ချင်းမုန်းချင်းဆိုတဲ့စိတ်ခံစားချက်တွေနဲ့နိုင်ငံအရေးကိုလှုပ်ဆောင်နေကြတာမဟုတ်ဘူးချစ်ချင်းမုန်းချင်းဆိုတဲ့စိတ်ခံစားချက်တွေနဲ့နိုင်ငံအရေးကိုလှုပ်နေတာမဟုတ်တဲ့အတွက်ဝင်းကြီးချုပ်ပဲဖြစ်ဖြစ်တမရပဲဖြစ်ဖြစ်တမရအထက်ကအတိုင်းမခံမဲ့ဖြစ်ဖြစ်ကျမတို့မျှော်လင့်တာကဒီတော့သူမပြိုကွဲရေတို့အေးတိုင်းရင်သားစီလုံးရင်းလုံးမှုမပြိုကွဲရေတို့အေးအချုပ်ချာအာနာတီနဲ့ခိုင်းမြဲရေတို့အေးအဲ့ဒီတို့တာဝန်သုံးပါးကိုကျေပေါ်စွာပြတ်သားစွာဆောင်ရွက်နိုင်ဖို့ဦးဆောင်နိုင်ဖို့ဒါကိုပဲကျွန်တော်တို့ပြောနေပါတယ်ကျွန်တော်တမနာပဲလုပ်လို့ဝင်ကြည့်တော့ပဲလုပ်လို့တိုက်စာရှိတာကိုတော့ပြတ်ပြတ်သားသားတိုက်ဖို့လိုပါတယ်နေရာယူထားရင်တာဝန်ကြည့်တတ်ရမယ်ဒီနေရာကိုမင်းယူရင်ဒီတာဝန်ကိုမင်းကြည့်ရမယ်ဒီတာဝန်ကိုမင်းမကြည့်ရင်ဒီနေရာကိုမင်းမယူနဲ့မင်းနဲ့မတိုင်ပါဘူးကဲနော်ဘောမာဒီဖက်ကတော့မင်းအောင်လည်းမကြိုက်တော့ဘူးနော်ပြောနေတာဒါပေမဲ့သူကဘလို့တမရရာတွေပဲယူယာရု3ခုပဲယူ4ခုပဲယူတော်လိုင်းဖက်ချန်နဲ့မှာတော့ရင်ကိုမခုံတာနော်သူယာရုမဟုတ်ဘူးသူတနိုင်ငံလုံးသူတယောက်တည်းပဲယာရုဘောင်းစုံတက်ပြီးအုပ်ချုပ်ယူလဲဒီဘက်ကရင်မခုံဘူးလောက်ဆက်ရှိတာလောက်သွားမှာနော်အခုသူတို့ဘောမဖက်မှာတော့ကဘာပြက်နေပါနော်သူတို့မျောလင်းတယ်လို့မဖြစ်ဘူးဆိုတော့နောက်တစ်ခုကဒီကာလုံးမှာပဲနော်ဒီကျွတ်တော်ကဥတီခွန်မြတ်ပုံမှန်တော့ကလည်းကာလုံးလေးလောက်ဆက်ခေါ်ရဲ6လ6လတူတာ9ချိန်ရှိပြီပုံမှန်9ချိန်မှာတော့ကလွတ်တော်ဥက္ကဋ္ဌဆိုပြီးတော့ဥတီခွန်မြတ်တက်ရောက်ပြီးတော့အခုကြမှာလွတ်တော်ဥက္ကဋ္ဌဆိုတဲ့အပြင်အထူးဖိတ်ကြားထားခြင်းဆိုပြီးတော့သူ့ကိုအထူးဖိတ်ကြားထားတဲ့သူအနေနဲ့လွတ်တော်ဥက္ကဋ္ဌဥတီခွန်မြတ်အထူးဖိတ်ကြားသူဆိုပြီးကာလုံးစီမေးတက်လာတယ်ဆိုတော့
ဥတီကုန်ရက်ကဥပဒေရဖွဲ့စည်းပုံရှိတဲ့ဥပဒေရတမရောက2008ဖွဲ့စည်းပုံရှိတဲ့ဥပဒေပုံမှန်၄တိရှိ၄တိကိုရအာဏာထည့်တယ်ဆိုရင်ဥတီကုန်ရက်ဒီလွတ်တော်မှာဖွဲ့စည်းပုံရအာဏာရှိသောပုဂ္ဂိုလ်ဖြစ်တယ်ကာလုံမှာလည်းအာဏာရှိသောပုဂ္ဂိုလ်ဖြစ်တယ်ပုံမှန်ကာလုံဆိုလို့ရှိရင်လည်းပဲဖွဲ့စည်းပုံရှိတဲ့ဥပဒေပုံမှန်83ခါခွေ83ခါခွေခန်းငယ်ငါစလုံးအဲ့ဒီပုံမှန်တွေရဆိုလို့ရှိရင်ဒီဥတီကုန်ရက်ကဥဆောင်ပြီးတော့ဒုတမရကိုရွေးချယ်နိုင်တဲ့အနေအထားသူ့မှာရှိတယ်သို့တော့ဥပဒေအကြောင်းရဘာအဝင်ဆုံးဥပဒေအကြောင်းရတာဝန်ရှိဆုံးလူကိုပုံမှန်တိုင်းလွှတ်တော်ဥက္ကဋ္ဌအနေနဲ့ကာလုံစည်းဝေးကိုဖိတ်တာမဟုတ်ဘဲနဲ့အထူးဧည့်သည်အနေနဲ့ဖိတ်ချားထားတဲ့ဆိုတဲ့ပုံစံမျိုးဟာဥတီခုံမြတ်ကိုဖဲထုတ်တော်မှာလားဆိုတဲ့မျိုးကိုလေ့ထားလာပါတယ်ဥတီခုံမြတ်ကချင်းချင်းနေမျိုးကိုထုတ်နေနော်သူ့ရဲ့လွှတ်တော်ဥက္ကဋ္ဌရာဒူးနဲ့တက်ရောက်နေခြင်းမဟုတ်ပဲအထူးဖိတ်ချားထားလို့ဒါဒီစည်းဝေးကိုတက်ရတယ်ဆိုတဲ့သဘောမျိုးဖြစ်သွားရင်ဥတီခုံမြတ်ကိုကာလုံကနေဖဲထုတ်လိုက်လို့ရှိရင်ဒါဟာအာဏာထိန်းတယ်လို့ပြောလို့ရပါအောင်လားဒီဘက်ကပဲထိန်းတာတွေတိန်းတာတွေလုံးတယ်ဒီဘက်ကထိန်းတင်းတင်းကယူမဆိုင်တော့ဘူးနော်စာကလေးကထိန်းဆိုကလေးကတိန်းထားတာအားလုံးကတိပီးသားနော်စကားလောက်အောင်ပြောရလဲတိပီးသားအဲခုကမင်းတို့ကခုမှပောက်ကွဲသလိုလုံးနေတယ်နော်နောက်ကျသွားပြီဒါကြောင့်မို့လို့ဒီဘက်ကရေမုံမခုံတော့နော်ဒါနဲ့အမြနော်မူလီလီလိုပဲဝတ်ဦးလှဲ့လီလိုပဲတရင်ရင်နဲ့ကိုယ်လေဘင်းကိုတရင်ရင်နဲ့ကျိုးဝင်းကြီးကဆက်လို့ပြီးတော့အသက်ရှူကြီးကျက်လာပြီ6လတစ်ချိန်တိုးလိုက်တာနဲ့ဝတ်ဦးလည်းပါမူလီကတရင်ရင်ပဲ6လတစ်ချိန်နှစ်ချိန်တိုးလိုက်နဲ့2ရက်3ချိန်တိုးလိုက်နဲ့3ရက်ဝဲဦးလှဲ့နေမူလီလေးရစ်တလို့ကြာလာတာနဲ့မြအသက်ရှူကျက်လာမှာဖြစ်တယ်။ဒါကြောင့်မို့လို့နော်။နာမည်နာ24အကုန်ထိပဲယူယူနောက်25အကုန်ထိပဲယူယူတမရတာဝန်ပဲယူယူဝေကြီးတို့တာဝန်ပဲယူယူကျမတို့ပြောလဲပါတယ်။တို့တာဝန်အရေးသုံးပါကိုချေပေါ်တာဆောင်ရွက်ပေးဖို့လိုချင်ပါတယ်။ဘောမပူတူရဲ့ဗီဒီယိုဖြစ်ပါတယ်နော်။အဲ့တော့ဘောမရက်ကွက်မှာလည်းဒီအဘမင်းအောင်လိုင်းကိုတော်တော်လေး complain နေကြတွေ့ရမှာနော်။အဲ့တော့တို့ခေါင်းကတို့ကလည်းဒီဘမင်းအောင်လိုင်းကတမရရာထူးထိယူမယ်လို့တို့ကလည်းမယုံကြည်ခဲ့ဘူးပေါ့နော်။တော်လိုင်းဘက်တော်သားတွေကတမရရာတမရယူယူနေတယ်လို့ပြောနေတာမှာသူကပြန်ခံညင်းကြတာပေါ့နော်အခုကတော့သူညင်းလို့မရတဲ့အခြေအနေလေးဖြစ်တဲ့အပြင်သူတို့မျောလင်းတယ်လို့လည်းဖြစ်မလာတဲ့အတွက်တော်တော်လေးကိုချေကွင်းနေကြတဲ့အခြေအနေပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကိုရှေလေးဗီဒီယိုနဲ့ဘောမပူတူရဲ့ဗီဒီယိုတိဆက်ခဲ့တာဖြစ်ပါတယ်အဆအဆုံးကြည့်ပြတာထူးပဲကျေးဇူးတင်ပါတယ်ညနေကြမှာကျွန်တော်နောက်ထပ်ဗီဒီယိုနဲ့ပြန်တွေ့ကြမယ်နော်